ိတ်ကူးတွေနဲ့လူကဘာတစ်ခုထွင်ခဲ့သူသမိုင်းအသေးရေခဲ့သူဘာဦးစံဘဝနဲ့သူဟာမြမလို့ခေါ်ခဲ့တယ်နေနမိတ်ရဲ့ကပြီးတဲ့ကြောက်စာတွေရှာသဝင်းတက်ကနေကြမှုနဲ့လင်းလပ်သောဘာသာတစ်ခုရဲ့သူရဲ့ကောင်းလို့ထင်ရှားခဲ့ရမြမတို့ဖွေးတဲ့ရဲ့သမိုင်းများအလေတန်ပါဒီပါကနမုနာပကံလို့ခေါ်ညွှန်ရရသဝင်းများချက်ညွှန်ရကနဦးမူလားအစကြောစောရကုန်တဲ့ဘဝသူဟာတို့အတွက်ဖျားပေးတဲ့သူပါYou're the wind that can change the moon and the love of all Father, the cool yet to your own Lord, to your shaggy, your mind Don't be the end of the mind, yeah Come on, my dear shaggy, your mind I'm the very limit of your mind I'm the very limit of my head ကဘာတစ်ခုထွင်ခဲ့သူတမိုင်းအသေးရေခဲ့သူဘာဦးစံဘဝနဲ့သူဟာမြမလို့ခေါ်ခဲ့တယ်နေနမိတ်ရဲ့ကပြီးတဲ့ကြောက်စာတွေရှာသဝင်းတက်ကငိန်ချမ်းမှုနဲ့လင်းလပ်သောဘာသာတစ်ခုရဲ့သူရဲ့ကောင်းလို့ထင်ရှားခဲ့ရ